Tomorrow Metro ID and Japanese language center masuin ID ni pinya mya ko a che kan sa bi tin sa po cha pi ni de ID engineer diploma course a sin ni ID ni pinya mya ko tin sa po cha pi ni de advanced AI specialized course ne Japan nai ngan ko pinya ro tin twa yaw tin cha lo tu mya atwa study in Japan so bi yo tin sa po cha pi ni ba de seminar le lut pi ya le yue che ka chano chang ye di a che kan che let pi de ko di ba de yo ဒီနေ့နားကြမယ်တာသမီတွေရောအချမ်းနားတဲ့သဘောပေါက်ပြီးမှတက်တာပို့ပြီးတော့အစီအစဉ်လေးနဲ့လို့ယူဆတဲ့အတွက်အပတ်စဉ်တစ်နေ့တိုင်းကျွန်တော်တို့ရှင်းလင်းမယ်လို့ဒီမှာဖြစ်ပါတယ်။ဒီမလို့ရှိရင်တစ်နေ့ကျရင်ဒီပါရီယာစံတာဆိုပြီးတော့ဟိုဒီနေ့နားကိုတက်စီခြင်းနဲ့ဆိုပြီးတော့ကလေးတွေကိုအတင်းပြုတ်လုပ်တဲ့အခါမှာကလေးတွေကလည်းအမမတိပဲနဲ့ဒါတက်လို့ရှိရင်ဝင်ကုန်ပြီးတော့အချိန်ကုန
ခုလာမဲ့မတ်လ24ရက်နေ့မှာပြည်ပြဆိုင်ရာပညာရေးပြပွဲကြီးကိုရန်ကုန်မြို့ဝင်းချန်းဂရန်းဟိုတယ်မှာကျင်းပပြုလုပ်သွားမှာဖြစ်ပါတယ်။ဒီပညာရေးပြပွဲကြီးမှာကျမတို့မက်ထရိုအိုင်ဒီနဲ့ဂျပန်နိုင်ငံကိုပညာတော်တွေတွားရောက်လို့သူများကျမတို့ရဲ့မက်ထရိုအိုင်ဒီနဲ့ဂျပန်နိုင်ငံလမ်းကွေးစင်တာပြကန်းတို့လာရောက်ဆွေးနွေးဖို့ဖိတ်ခေါ်အပ်ပါတယ်။